ကျွန်တော်ဒီနေ့ပြည်ကျင်တဲ့စကားရဲ့ကောင်းစဉ်ကလူကြီးနိုင်ငံများကိုအကျင့်စရိတ်ပြပြအောင်လှုပ်ဆောင်တော့ဘာဘူးလို့ဆိုတဲ့ဘာဘူးလို့ရဲ့တတိယကြံရင်လက္ခဏာဖြစ်တယ်ကျွန်တော်အရင်အပတ်တွေတုန်းကဘာဘူးလို့ရဲ့ဒီနေရာလေးကိုအခြေပြုပြီးတော့ဘာဘူးလို့ကိုတီထောင်ခဲ့တဲ့လူ9ယောက်ကိုအခြေပြုပြီးတော့ဘာဘူးလို့ကဘယ်အဖွဲ့အစည်းပဲလဲကျွန်တော်ပြောခဲ့ပြီနောက်ဒုတိယအပတ်မှာဆိုလို့ရှိရင်ဘာဘူးလို့ကတန်ရှင်းသူတွေကိုတတ်ခဲ့တယ်ကျွန်တော်တို့တမိုင်းမှတ်တမ်းများအရာတန်ရှင်းသူတွေကိုတန်ရာနဲ့ချီပြီးတော့တတ်ခဲ့တဲ့အဖွဲ့အစည်းတစ်ခုအကြောင်းကိုကျွန်တော်တင်ပြခဲ့တယ်အဲ့တော့ဘာဘူးလို့ကဘယ်အဖွဲ့အစည်းဖြစ်တယ်ဆိုတာကိုတော့ကျွန်တော်တင်ပြတဲ့အခါမှာတကယ်ကျွန်တော်အပျော်ကြီးတော့မဟုတ်ဘူးဗျအမှန်တရားကိုသိသိချင်းလို့သာကျွန်တော်တင်ပြဒီနည်းအားဖြင့်ဘာဘူးလို့ကိုရှောင်နိုင်မှုပဲကျွန်တော်စေတနာထားပြီးတင်ပြကဲရဲ့အခြေအနေမကောင်းတာကိုပြောရတာတကယ်ပြောစရာလုံးဝမဟုတ်သို့တော်လည်းပဲတရားဟောဆရာဆိုတာတော့ဓမ္မတရားရဲ့ရှိတဲ့အတိုင်းပဲအမှန်တရားအတိုင်းပဲကျွန်တော်တို့ပြောရတာဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့နှစ်ပတ်မှာဘာဘူးလုံဟာမိသည့်အဖွဲ့အစည်းဖြစ်တယ်ဆိုတာကိုသမိုင်းအထောက်အထားကျမ်းစာအထောက်အထားတွေကျွန်တော်ပြခဲ့ပြီဒီနေ့လောကီနိုင်ငံများကိုအကျင့်တွေပြပြောင်းလှုပ်ဆောင်နေတဲ့ဘာဘူးလုံဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ထပ်မံတင်ပြကြမှာသက်တည်ပြကြမှာလောကီနိုင်ငံများကိုအကျင့်တွေပြပြောင်းဘာဘူးလုံကဘာတွေလှုပ်ဆောင်ခဲ့တာလဲဘယ်လိုလှုပ်ဆောင်ခဲ့တာလဲဆိုတဲ့ပတ်သက်ပြီးတော့သိကျင်တယ်ဆိုလို့ရှိရင်ကျမ်းပိုက်ကလေး3ပိုက်ကျွန်တော်ရွေးချက်ထားတယ်ကျမ်းပိုက်တွေအများကြီးရှိတယ်သို့တော်လည်းပဲကျမ်းပိုက်3ပိုက်လောက်ကိုကျွန်တော်ဒီတင်ပြမယ်ယတိကျမ်းခန်းကြီး7ငယ်နှစ်လောကီရှင်မြင်တို့သည်မတရားသောမေထုံကိုသူနှင့်ပြုကြပြီမြေကြီးသားတို့သည်သူ၏မတရားသောမေထုံ၏သပြည့်ကြီးနှင့်မူးကြပြီဘာဘူးလုံကလောကီသားတွေကိုမူးအောင်လုပ်တာတော့သပြည့်ကြီးပဲယတိကျမ်းခန်းကြီး7ငယ်3မှာလူမျိုးအပေါင်းတို့သည်သူ၏မတရားသောမေထုံ၏သပြည့်ကြီးကိုတောက်ကြပြီအတိတ်ပဲတူတူပဲနော်လူတွေကသူ့ဘာဘူးလုံကတိုက်တဲ့သပြည့်ကြီးတောက်မူးတယ်ယတိကျမ်းခန်းကြီး7ငယ်နှစ်မိမိမတရားသောမေထုံအဖြစ်မြေကြီးကိုပုတ်ပြက်စေသောပြည်သာကြီးကိုစီစစ်စီရင်တော်မူပြီစီစစ်စီရင်မဲ့ကြောင်းအဲ့ဒါဘာဘူးလုံကနေပြီးတော့ထွဲရမယ်ဘာဘူးလုံကပြိုလဲမယ်ဘာဘူးလုံကအဲ့ဒါတွေကြိုက်နေတယ်ကြိုက်နေတဲ့အရာတွေကသပြည့်ဖြစ်သပြည့်ရလာမဲ့ပတ်မှာကျွန်တော်ပြောမဲ့သပြည့်ဟာခရစ်တော်ရဲ့အသွေးတော်ပုံဆောင်တယ်ဒီသပြည့်ကဘာသပြည့်လဲဒီမှာဆိုလို့ရှိရင်အစိတ်တော့နဲ့ပြည့်ဝသောသပြည့်ဖြစ်အဲ့ဒီသပြည့်ကဘာကိုပုံဆောင်တာလဲဆိုတော့ကျွန်တော်ဒီနေ့ကျိုးဆိုတက်ပြီးပြချင်နော်တာမန်အားဖြင့်ပြောမယ်ဆိုလို့ရှိရင်တချို့ပုဂ္ဂိုလ်တွေကျမ်းစာတက်တဲ့ပုဂ္ဂိုလ်တွေကတော့ဒါတော့ပြောရင်လုံလောက်မယ်ကျမ်းပိုက်ကလေး3ပိုက်ရှင်လုကာခန်းကြီး9ငယ်30မာကုခန်းကြီး2ငယ်22သုတ်တန်ကျမ်းခန်းကြီး20ငယ်1ကိုပြောလိုက်မယ်ဆိုလို့ရှိရင်ဘာဘူးလုံဟာသတိရပါလဲဆိုတာကိုထင်ရှားမယ်လုကာခန်းကြီး9ငယ်30ကိုကျွန်တော်ဖတ်ပြမယ်ဟောင်းသောသတိဘူး၌အသစ်သောသတိကိုထည့်လိမရှိထို့သောတဲ့လျင်အသစ်သောသတိရည်သည်တရေဘူးကိုဆွခွဲသည်ဖြင့်သတိရည်သည်ယို၍တရေဘူးလည်းပြည့်စည်တတ်၏အဲ့ဒီအကြောင်းလေးကိုပဲမာကုမှာလဲမာကု2ငယ်20မှာလဲပေါ်ပြထားတယ်သုတ်တန်ဆရာကြီးတော့သုတ်တန်ကျမ်းခန်းကြီး20ငယ်1မှာဗာပြောလဲဆိုတော့သတိရည်သည်လှည့်စားတတ်၏ခရိယာအများစုကဒီကျမ်းချက်ကလေး3ချက်ကိုအခြေပြုပြီးတော့သတိရည်ဆိုတာခရစ်တော်ကဘာဒီရှဲတွေကိုသုံးမတဲ့နေရာမှာသုံးခဲ့တဲ့အရာဖြစ်တယ်ဒီသတိဆိုတော့တခြားမဟုတ်ဘူးခရစ်တော်ရဲ့သုံးသင်ချက်တွေကောင်းတဲ့သတိရာဆိုလို့ရှိရင်ကောင်းတဲ့ဘုရားရဲ့သုံးသင်ချက်တွေဖြစ်ပြီးတော့အစိတ်တောင်းနဲ့ပြည့်ဝတဲ့သတိရာဆိုလို့ရှိရင်မှားယွင်းတဲ့သုံးသင်ချက်တွေဖြစ်တယ်ဆိုပြီးတော့ဒီကျမ်းချက်ကလေး3ချက်ပုံမှာမူတည်ပြီးတော့ခရိယာအများစုအဲ့လိုပဲကြုံကြည့်တယ်ကျွန်တော်အနေနဲ့ကြတော့ဒီလောက်နဲ့ကျွန်တော်တော့မကြည့်နိုင်ဘူးเนาะကျွန်တော်တော့မကြည့်နိုင်ဆက်ပြီးတော့တူးဖို့လို့သိပ်ပြီးတော့မခိုင်သေးဘူးတသမဏေဥပုသ္သနာတွေကတော့ဟောဒီကျွန်တော်ခုဖတ်ပြမယ်အချက်ကလေး2ချက်လောက်နဲ့ကျင်တတ်တယ်မမောကပြောတဲ့စကားလုံးတွေပဲမမောရေးတဲ့ lift him up ဆိုတဲ့စာအုပ်စာမျက် chapter 9မှာ
Zabidi lift him up. No, lift him up. Chapter 9. Zabidi credo I Tundejago Ponsongi. The Budi Parisheru I Tundejago Ponsondi who Yodi Mamoga Yodi. That money would in the Dalia Mamogo prophet in the United. That's Lucy. The V to the credo don't get. The Buddha Barricade on the jet, hello, you delay. You know that the money would in other way. That you know, the long general machine, the long machine. The Via credo of Yed on the Jetology. I say it down there, the Via, the credo is on the Gelalo, me want to cook killer. The Via credo is on the Jemo. Amoga was your and 2 years above national lifting up chapter 9. Parishemia did Vimiru is in the Lungu, Piense Matali. Turugu, Kona on, look from Mobile and your credo, Titavadi, 2 down, editing Parishu Glory. At the door of you would tell you, at the door, you would do that or credo of Yadi. At the door, you would, the bee would do shagger. Do that or Tanga, they do it. At the door of you, Buri, Tanga, they do it. Pinya Mother, they do it. Kuroi don't the Jamiadi, at the dot on the Jamia Pity who do Miaga Tinijadole, a mamma, at the dot on the Niamova. Those are Parishemia dog, credo on the net on the Yeti, at the dot on the Pinnacle. 3 and the long Adro Macana Moo. Kavauga, credo on the get on the Jedi, Pianton, today. 8 on the Yeti will let Hamuya and read. Parishedia Lemacana, the Vibu, a bit. Like Sharekama, P. Yohano Yagu Tanga, Como Alu ST Bible Commentary, Volume 5. So a debate Sulujanaro Mamawaya, so ya the V Sura, Credo on the Jedive, Yibu Sura, Parishedia on the Jedive. That money was in the Lecanada Yapit. This is nearly 2 resolution. Kava Korean do you let Canada? Shaido shit. Do not make guilt look, no? Shai guilt the exposition of entire Bible for South Tema. Much a good weird. But there does a be good, evenly the annual lagon. The good, Parisheru is in the local lagon. Canyon Tajon. Much a child. Shai guilt much a child. There does a be to that. Even they are Yorava, that kind of the Galem Chipale, no? The Wutura Parisheria Sinalo. Credo at the Dozabi, Parisheria Sinalo, Honey, Wilumia. When I met Russia, Quedom, the Rudukayo, and Shai, Tiriscat. Mamma is a baroque, and Shai gives a opinion that book or do a Bioja, a Mumu Bioja, General, you need General Kedin, Credo Mamma, a deep. Chicane to General, the Asi Necam, I don't be my Tamajanza pit. Then we general Tamajanza bomb of a chibua. The Majanza, the visa, Baubiola, so that generally in it, 2 Gia. He share necessarily in a set it, no? He share canyon necessarily in a set it. The V Piadoja, 8 Janza Mapal. The V Piadoja, Lanky do night, Midani she. One of Chinile, a dream query. The bee pialo nika midane. One of Chile, a dream query. The bee piachin, one of Chin, Quebel Chingo. Try to tell me I don't have a general 3 area. That I'm not degenerate labor machi bibio. The 2 gender area, Babiola, the solution, the views are 1 of Chin, the Tensaco both on away. The view look at the solution. 1 of Chin, the Tensaco, illusion to jet. He said, necessarily in a set of cheap bibio. Tamuchin of Georgian at Diga Janjaka, Eramo. General Georgian at Diga Janjaka. Year me, can you send a and a Sangani session. In your Kamale, the same being the general party. The Via Ballet or Colonel Pilari. No, the Janja. Idela a new Piatic Tower of Piagale, a Janjatema. You me can you sing a Sangani session for Pajicama. Idela a new Piatic Tower of Piagale.
အမြတ်တော်သပြည့်ဖလားကိုငါလက်မှခံယူလောငါသည်တင့်ကိုဆေလွတ်သောလူမျိုးအပေါင်းတို့ကိုတောက်စီလောသပြည့်ကိုဖျားပေးလိုက်တယ်လူမျိုးတွေကိုယူသွားအဲ့ဒီလူတောက်စီပြောတယ်ထိုသူတို့အလေတို့ငါဆေလွတ်သောဒါကြောင့်သူတို့သည်တောက်၍ရင်မှုတင်းခြင်းတို့ရောက်ကြလိမ့်မည်ဟုငါအားမိန်တော်မူသည့်အတိုင်းငါသည်သာဝရဖျား၏လက်တော်မှထိုဖလားကိုခံယူ၍သာဝရဖျားသည်ငါ့ကိုဆေလွတ်တော်မူသောလူမျိုးအပေါင်းတို့ကိုတောက်စေ၏တဲ့ယေရမိကပြောတာဘုရားသခင်ယေရမိပြောယေရမိဒီသတိဖလားကိုယူတော့ကွာငါတို့လာနေတဲ့လူမျိုးတို့မင်းအဲ့သတိကြိုက်လိုက်ကွာဆက်ပြောလိုက်တယ်သတိကိုယူသွားပြီးတိုက်လိုက်လို့ပြောပြီးတဲ့အခါမှာသူတို့အလဲတော့ငါဆေတော့ဓာတ်ကြောင့်ဓာတ်ဆို SWAT အင်္ဂလိပ်လို SWAT သူရေးထားတယ်ဓာတ်ကြောင့်ဘာဖြစ်မလဲသူတို့ဒီတောက်၍ဓာတ်ကိုတောက်လို့ရပါဓာတ်ပဲတောက်လို့ရမလဲဓာတ်ကိုတောက်၍ရင်မှုတင်းရင်တို့ရောက်ကြလိမ့်မယ်ဆိုတော့ဒီနေရာမှာသတိကိုယူသွားတိုက်လိုက်တိုက်တဲ့အခါမှာအဲ့ဒီလူတွေကမူးပြီးတော့ရင်မှုတင်းရင်ကိုရောက်မယ်ပြောတဲ့အခါမှာပထမတရားမှာသတိသုံးပြီးတော့ဒုတိယသတိနေရာမှာကတ္တနေရာမှာဆိုလို့ရှိရင်ဓာတ်သုံးတယ်သတိနဲ့ဓာတ်နဲ့ဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့ first of transition လို့ခေါ်တာပေါ့သူတို့ကျမ်းစာဆရာတွေကတော့ဒီနေရာမှာအတိတ်ပဲတစ်ခုနဲ့တစ်ခုဖွင့်ဆိုတဲ့အခါမှာမရှိမဖြစ် transition လုပ်တဲ့ကျမ်းချက်ပဲဒီကျမ်းချက်ကသတိလို့ပြောတဲ့အခါတွေမှာတချို့နေရာမှာခရစ်တော်ဖျားရဲ့အသွေးတော်ကြီးပြောတာမဟုတ်ဘူးသတိလို့ပြောတဲ့အခါမှာဓာတ်ပြောသတိနဲ့ဓာတ်နဲ့ကိုဒီမှာ parallel လုပ်ပြီးတော့အသုံးပြုထားတာကိုကျွန်တော်တွေ့ရပါတယ်နော်အဲ့တော့ဓာတ်ပါလေကျွန်တော်ရှားတော့ဓာတ်ပါလေဣဖက်ခန်းကြီး6အငယ်7ဘုရားသခင်နှုတ်ကပတ်တော်ဒီဟုသောဝိညာဉ်တော်ဤဓာတ်ဆိုတာပါလေဘုရားသခင်နှုတ်ကပတ်တော်ဖြစ်တယ်ဘုရားသခင်နှုတ်ကပတ်တော်ဓာတ်ပဲရှင်မသက်ခရစ်ဝင်ခန်းကြီး30ငယ်34မှာပြတော့ညီတဲ့ချင်းကိုဆေလို့အံ့သောငါသည်ငါလာသည်မဟုတ်တယ်ဓာတ်ကိုဆေလို့အံ့သောငါလာသည်ခရစ်တော်ပြောတာခရစ်တော်လောကမှာရှိတဲ့ခြင်းတော့ဘာပြီးခဲ့တာလဲနှုတ်ကပတ်တော်ပြီးခဲ့တာတမန်တော်တွေကနေတစ်ချက်ကျွန်တော်တို့နှုတ်ကပတ်တော်ဓာတ်ပြီးခဲ့တာမဟုတ်သို့တော်လည်းပဲဓာတ်နဲ့နှုတ်ကပတ်တော်ဒီမှာပယ်လည်းလုပ်တော့အသုံးပြတာကျွန်တော်တွေ့ရပါတယ်နော်ဒါကြောင့်မလို့ဒီမှာဘုရားသခင်ကနှုတ်ကပတ်တော်ဒီဟုသောဓာတ်ကိုခုနကတော့ကြံ့ကြဲကလေးရှိယေရမိခန်းကြီး25အငယ်15နဲ့15နဲ့17ပတ်ကြည့်မယ်ဆိုပြီးဘုရားသခင်ကသတိဓာတ်နေရာမှာကျွန်တော်တို့နှုတ်ကပတ်တော်ကိုခင်ဗျားတို့ထားဖတ်လိုက်မယ်ဆိုလို့ရှိရင်ဒါအများကြီးအတိတ်ပဲရှိသွားတယ်။ဘာကြောင့်လဲ။ဘာကြောင့်လဲ။နှုတ်ကပတ်တော်ကြောင့်နော်နှုတ်ကပတ်တော်ကြောင့်ကျွန်တော်တို့မိသားစုတွေကွဲခဲ့တယ်ဗျ။ဓာတ်နဲ့နော်ဓာတ်နဲ့တကယ်ကိုဖြတ်လိုက်တယ်လို့ပဲနှုတ်ကပတ်တော်ကြောင့်ကျွန်တော်တို့မိသားစုတွေပြတ်ကုန်ဒီများတော့မသိကျွန်တော်ဆိုလို့ရှိရင်ဘုရားခင်နှုတ်ကပတ်တော်နောက်ကိုကျွန်တော်လိုက်လာတဲ့အခါကျတော့ကျွန်တော်မိသားစုနဲ့ကျွန်တော်နဲ့တခါပြန်ပြီးတော့ဒါကအသားတစ်ခုကိုခွဲလိုက်တဲ့အခါမှာအသားနှစ်ခုကနှစ်ပိုင်းဖြစ်သွားသလိုပဲနှုတ်ကပတ်တော်ကြောင့်အခုကျွန်တော်တို့မိသားစုမှာကျွန်တော်ကတစ်ပိုင်းသူတို့ကတစ်ပိုင်းဖြစ်သွားတယ်နှုတ်ကပတ်တော်ကဓာတ်လိုပဲခွဲတတ်တယ်ဘာကြောင့်အဲ့ဒါလေးကိုသိဖို့ရံပဲခြေပြဲခန်းကြီး4ငယ်7နှစ်ကြီးသာရဖေးနှုတ်ကပတ်တရားတော်သည်အသက်နဲ့စိတ်ဝိညာဉ်တို့ကိုထုတ်ချင်းခွင်းတတ်နှုတ်ကပတ်တော်ကိုကြားတဲ့အခါကျတော့အိုးသာရဖေးဆိုအဲ့လိုပါလားကျွန်တော်နှလုံးထဲမှာတခါလဲဟိုပါပေါ့ဖြစ်စကားနဲ့ပြောတော့ဟတ်တိသွားတော့နော်ဟတ်တိသွားတာဟာငါကိုးကွယ်ခြင်းနဲ့ထာဝရဘုရားဆိုတာဒီမှာတွေ့ပါပြီလားကဲတင်းရဲ့ဝေရအတွက်ငါ့ကိုယုံမင်းအပြစ်သားမင်းမသွားနိုင်ဘူးမင်းငါ့ကိုယုံဟာငါရှားနေတဲ့တရားဒီတရားပါလားဆိုတော့ဒီဘုရားတော့ဒီတရားတော့လိုက်လာတဲ့အခါကျတော့ကျွန်တော်မိသားစုနဲ့ကျွန်တော်လည်းကွဲသွားတယ်
နှုတ်ကပတ်တော်ရဲ့ဓာတ်လို့ခွဲတဲ့အရာဖြစ်တယ်ဒါကြောင့်မလို့ကျမ်းစာထဲမှာဆိုလို့ရှိရင်နှုတ်ကပတ်တော်ကိုဓာတ်နဲ့နိုင်တာအဲ့တော့ဒီမှာကျွန်တော်တို့ပြန်ကောက်ရည်ကြံခန်းကြီးဆက်ထဲမှာဖော်ပြရတဲ့အမျိုးသမီးအမေမတရားအဲ့ဒီမိမရိုးမိမမဟုတ်ဘူးဗျပါလေသမီးပြည်တသာမတဲ့အဲ့ဒီမျိုးသမီးကတောင်ကုန်းလုံးလုံးမှာထိုင်နေတယ်တဲ့ကျွန်တော်တက်တည်ပြုတ်ခဲ့ပြီတောင်ကုန်းလုံးမှာထိုင်နေမြို့ဘယ်မြို့လဲတက်တည်ပြုတ်ခဲ့ပြီအဲ့ဒီမျိုးသမီးကတန်ရှင်းသူတွေရဲ့အသွေးကိုတောက်ရတာကျင်းနေတယ်နော်ဘယ်ပွဲစီးတန်ရှင်းသူတွေအသွေးကိုတောက်ခဲ့ပြီလေကျွန်တော်ဖော်ပြပြီအဲ့ဒီအမျိုးသမီးကဘာဘူးလို့အမိရတယ်အဲ့ဒီအမိရတဲ့အမျိုးသမီးရတဲ့သတိကြီးဒီဥသောခုနပြောတဲ့သူ့ရဲ့နှုတ်ကပတ်တော်တွေကိုတိုက်တယ်အဲ့တော့သူ့ရဲ့နှုတ်ကပတ်တော်တွေကဘာတွေလဲကျွန်တော်တို့တိုက်တဲ့သတိကြီးနဲ့တူတဲ့နှုတ်ကပတ်တော်တွေကဘာတွေလဲခုနကျွန်တော်တို့တက်တည်ပြုပြခဲ့တာကနှုတ်ကပတ်တော်ကိုသတိကြီးနဲ့ကြားလာတယ်မှာနိုင်ထားတယ်အဲ့တော့ဒီမျိုးသမီးတိုက်တဲ့သတိကြီးကလည်းဘာပဲဖြစ်တရားတော်တစ်ခုဖြစ်မယ်နှုတ်ကပတ်တော်နဲ့စင်တရားတော်ဖြစ်မယ်ဆရာကြီးတွေကပြောတယ်ဆိုတော့အဲ့ဒါကတော့အဲ့ဒီသပိကြီးကတော့ဘာဘူးလုံခေါ်တဲ့အမျိုးသမီးရဲ့ယုံကြည်ခြင်းများနဲ့အကျင့်စရိုက်များဖြစ်တယ်ဆိုပြီးတော့ Protestant အများစုကယုံကြည်ပါတယ်အဲ့တော့ကျွန်တော်အများကြီးတဲ့ကျွန်တော်ချုပ်ပြောလိုက်အဲ့ဒီအမျိုးသမီးကကဘာကိုတိုက်နေတဲ့နံပါတ်1သူ့ရဲ့တရားပေါ့နော်သူ့ရဲ့တရားတော်ပေါ့နော်သူ့ရဲ့ religious belief ကဘာလဲဆိုတော့ကဲတင်ကြီးကိစ္စမှာတဲ့ဘုရားသခင်ကိုယုံကြည်ခြင်းအဖြစ်ရတာမဟုတ်ဘူးတဲ့ကိုတိုင်းကဲတင်ကြီးရအောင်ကြိုးစားရမယ်ဆိုတဲ့တရားအဲ့ဒီတရားကိုသူကဒီနေ့တိုက်ကျွေးနေတယ်အဲ့ဒီတရားအဲ့ဒီသပြည့်ကြီးကအစိတ်တော်ရှိတယ်ကဲတင်ကြီးကိစ္စမှာဘုရားကိုယုံကြည်လို့မရဘူးယုံကြည်ုံနဲ့မရဘူးကိုတိုင်းလည်းကဲတင်ကြီးရအောင်ကြိုးစားရမယ်ဆိုပြီးလူဟာဘုရားရဲ့ကယ်တင်ခြင်းကိစ္စမှာလူလည်းအဓိကဖြစ်တယ်ဆိုတဲ့အကြောင်းကိုတုံသင်ချက်ဖြစ်တဲ့နံပါတ်1နံပါတ်2ကတော့သူတက်တဲ့သတိရပါလဲဆိုတော့ဘာသာရေးအဖွဲ့ဆိုတာတဲ့တမန်ကျမ်းစာရဲ့အထက်မှာရှိတယ်တမန်ကျမ်းစာကိုပြောလို့ရတယ်ပြုလို့ရတယ်နှုတ်လို့ရတယ်ထည့်လို့ရတယ်ဆိုတဲ့ယုံကြည်ချက်ပဲအဲ့ဒါလည်းသူတုံသင်နေတယ်တဲ့နောက်တစ်ခုကဘုရားရဲ့တရားတော်ထဲမှာဖန်ဆင်းရှင်ရဲ့အထိမ်းအမှဖြစ်တဲ့ဥပုသ်ဆိုတာအဓိကမဟုတ်ဘူးဆိုပြီးသူတည်တူတဲ့ဥပုသ်ကိုစောင့်မို့ရန်တုံသင်ကြလဲသူတပည့်တိုက်နေတယ်တဲ့နောက်တစ်ခုကတော့ဝိညာဉ်ဒီထာဝရရှင်တန်တယ်မသိဘူးဒါကြောင့်မို့လို့မလုပ်နိုင်လဲသိဆုံးသွားတဲ့လူတွေနဲ့ကျွန်တော်တို့ဆက်သွယ်လို့ရတယ်ဆိုတဲ့ယုံကြည်ချက်ဒီနေ့ကျွန်တော်တို့အမေတွေသိတယ်ကျွန်တော်တို့အဖေသိတယ်မပူနဲ့အဲ့ဒီလူရဲ့ဝိညာဉ်နဲ့ဆက်လို့ရတယ်ဆိုတော့ spiritualism အဲ့ဒါမျိုးတုံသင်းနေတယ်တဲ့ဒီနေ့အဲ့ဒီဘာဘူးလုံဆိုတဲ့အသင်းတော်ကြီးကနောက်တစ်ခုကဘာသာရေးအတွက်နိုင်ငံရေးတကူအာဏာတွေကိုအသုံးပြုတဲ့နယ်အကယ်၍ဒီဘာသာရေးတိုးတဲ့ကြီးဝါလာဖို့ရန်အတွက်နိုင်ငံရေးနိုင်ငံတော်တွေကအာဏာရှိတဲ့လူတွေကိုအသုံးပြုပြီးတော့ဒီဘာသာကိုသာသနာကိုဆက်တွင်တဲ့နယ်ဆိုတဲ့ယုံကြည်ချက်တွေကိုတွေတုံသင်းနေတယ်ဘာသာရေးဆိုင်ရာဥပဒေများကိုချုပ်ချက်မှုများကိုလုပ်ပြီးတော့တဲ့ညှဉ်းပန်းနှိပ်စက်တာဆိုလို့ရှိရင်လဲလုပ်တဲ့အရာတစ်ခုဖြစ်တယ်လို့ဘာဘူးလုံဆိုတဲ့အတင်းတော်ကဒီလိုတုံသင်းနေတယ်ဒါတွေကိုအလုံးချိုးလိုက်မယ်ဆိုလို့ရှိရင်ဘာဘူးလုံကတိုက်တဲ့တပည့်ဆိုတာတနည်းအားဖြင့်ဘုရားသခင်ရဲ့တုံသင်းခြင်းနဲ့ဆန့်ကျင်တဲ့အရာတွေဖြစ်တယ်ချိုးလိုက်နော်ဘုရားသခင်တုံသင်းတဲ့အရာချက်တုံသင်းချက်တွေနဲ့ဒီနေ့ဆန့်ကျင်တဲ့အရာတွေကိုတုံသင်းနေတယ်အဲ့ဒီမှာအဆိုးဆုံးကတော့ဗာလဲဆိုတော့ကျွန်တော်မြင်းပြူမြင်းနီမြင်းမဲမြင်းမွဲကျွန်တော်တင်ပြခဲ့ပြီတစင်ပြီးတခါလဲမှားယွင်းတဲ့ယုံကြည်တွေအတင်းတော်တွေဝင်လာပြီးတော့တဖြည်းဖြည်းကျွန်တော်တို့ရဲ့သမာကျမ်းစာရဲ့ဆိုလိုချက်တွေကပျောက်သွားတယ်အဲ့အဆင့်ပြောင်းရှိခဲ့တယ်ဆိုကျွန်တော်တင်ပြခဲ့ပြီသို့တော်လည်းအဲ့ဒီတဲ့ဆိုးတဲ့တစ်ချက်ရှိသေးတယ်တဲ့ဗာလဲဆိုတော့တဲ့သမာကျမ်းစာထဲမှာဗာတဲ့ဖခင်ရဲ့လက်ညှိုးနဲ့ရေးတဲ့
ဘုရားသခင်ရဲ့လက်ညှိုးတော်နဲ့ရေးတဲ့ပြည့်ညတ်တော်10ပါးကိုတဲ့မူလပုံတွေကနေပြောင်းပြီးတော့အတ္တတော်ပြည့်ညတ်တော်10ပါးတီထွင်ပြီးတော့အဲ့ဒီအတ္တတော်ပြည့်ညတ်တော်10ပါးရဲ့အောက်မှာလူတွေကိုအသက်ရှင်ခိုင်းတာပဲဒါအလုံးမတမဆိုးတယ်ဒါကတော့အလုံးမတမအစိတ်တော့ပြင်းတဲ့သတိကြီးပဲအဲ့ဒီတုံတဲ့ချက်ကအလုံးမတမသတိအစိတ်တော့ပြင်းတဲ့သတိကြီးဖြစ်ပါလေအဲ့ဒီသတိကိုတောက်မိတယ်ဆိုလို့ရှိရင်ဒီနေ့အဲ့ဒီပြည့်ညတ်တော်10ပါးကိုစောင့်မိတယ်ဆိုလို့ရှိရင်ဒီနေ့လူတွေရဲ့ခံယူချက်မှာဖယားဆိုတာဖန်ဆင်းခြင်းလည်းမဟုတ်တော့ဘူးနော်အပြစ်ဆိုတာလုံးလို့ရတယ်အာဘာတော့ပြင်ပြီးတာပဲသူအကျင့်လိုက်တာဖောက်ပြန်မှုဥတည်နေကျွန်တော်တွေ့ရပါတယ်အဲ့တော့ဒီနေ့ကျွန်တော်တင်ပြခြင်းတဲ့ချက်ကဒီဘာဘူးလုံးဆိုတဲ့အသင်းတော်ကနေပြီးတော့တိုက်တဲ့စပြည့်ကြီးထဲမှာအစိတ်အပြင်းဆုံးအရာဖြစ်တဲ့ပြည့်ညတ်တော်10ပါးကိုပြောင်းလို့ခြင်းနော်ဒါလေးကိုကျွန်တော်တင်ပြပြီးတော့ဒီနေ့ဆက်ခန်းကြလိုက်မယ်ပြည့်ညတ်တော်10ပါးပြည့်ညတ်တော်10ပါးဘယ်ထဲမှာရှိလဲပြည့်ညတ်တော်10ပါးတမန်ကျမ်းစာထဲမှာရှိတယ်ဘယ်ကျမ်းချက်ထဲမှာရှိတယ်သွမ်းမြောကျမ်းထဲမှာရှိတယ်ဆိုတာခရိယန်တိုင်းလက်ခံထားတယ်ဗျခရိယန်လက်ခံထားတယ်သို့တော်လည်းပဲဒီပြည့်ညတ်တော်10ပါးကိုတဲ့ AD 354ကနေပြီး430အတွင်းမှာကျွန်တော်တို့ခင်ဗျားတို့ရဲ့အသင်းတော်ကြီးကိုအုပ်စိုးခဲ့တဲ့ Saint Augustine ဆိုတဲ့ပုဂ္ဂိုလ်ကပြောင်းလဲပြခဲ့တယ်ကျွန်တော်တော့ဆက်ပြီးတော့တင်ပြမယ်ထွတ်မြော်ကျမ်းထဲမှာမောရှေကိုဘုရားသခင်ကိုလိုတိုင်ပေးတဲ့ကြောက်ပြားတွေကအစီအစဉ်ရေးထားတဲ့ပြည့်ညတ်တော်10ပါးကိုAD 400သူတော့ပေါ့ဗျာ400သူတော့အချိန်မှာ Saint Augustine ဆိုတဲ့ပုဂ္ဂိုလ်ကပြောင်းပြလိုက်တယ်ဆိုပြီးတော့ Catechism ဆိုတဲ့စာအုပ်ထဲမှာဖော်ပြထားကျွန်တော်တွေ့ရှိရပါတယ်။ဆက်ပြီးတော့လေ့လာကြည့်တဲ့အခါကျတော့ဒီနေ့တချို့ခရိယန်အသင်းတော်တွေကနေပြီးတော့အသုံးပြုလက်ခံကျင့်သုံးနေတဲ့ပြည့်ညတ်တော်10ပါးတဲ့လက်တင်အသင်းတော်ခေါင်းဆောင်ဖြစ်တဲ့ Augustine Hippo ခုနက Saint Augustine မှာအတူတူပဲအဲ့ဒီပုဂ္ဂိုလ်ဟာAD 400စုနှစ်လောက်မှာ Questions on Exodus ဆိုတဲ့စာအုပ်ရေးခဲ့အဲ့ဒီစာအုပ်ထဲမှာရေးခဲ့တယ်အဲ့ဒီစာအုပ်ထဲက Saint Augustine ပြင်ထားတဲ့ပြည့်ညတ်တော်10ပါးကိုဒီနေ့တချို့ခရိယန်တွေကလိုက်နေတယ်ဟာပြည့်ညတ်တော်10ပါးပဲဗျာအတူတူပဲဥစ္စာဘာတွေများခင်ဗျားတို့ကလည်းဒီသားကြောင်းကျင်လာတယ်လို့ကျွန်တော်ကိုယ်တိုင်အဲ့ဒီပုဂ္ဂိုလ်မေးခဲ့တယ်ဟာမတူဘူးညီလေးပြည့်ညတ်တော်10ပါးမတူဘူးကွာတမန်ကျမ်းစာထဲမှာဖော်ပြထားတဲ့ပြည့်ညတ်တော်10ပါးနဲ့ Saint Augustine ပြင်ဆင်တဲ့ပြည့်ညတ်တော်10ပါးမတူဘူးတဲ့အဲ့ဒါနဲ့ကျွန်တော်အင်တာနက်မှာရှာတယ်ကျွန်တော်ဒီမှာသတင်းတွေအပြည့်စုံရှိတယ်ခင်ဗျားတို့လာကူးလို့လည်းရတယ်ကျွန်တော်လည်းခင်ဗျားတို့ဒါကူးပေးမှနောက်ပိုင်းမှာနော်အဲ့တော့ကျွန်တော်တို့ Saint Augustine ပြင်ဆင်ဒီထွင်လိုက်တဲ့ပြည့်ညတ်တော်10ပါးနဲ့တမန်ကျမ်းစာထဲမှာပါတဲ့ပြည့်ညတ်တော်10ပါးပွားခြားချက်ကလေးကိုခဏလေးနားထောင်ကြည့်အောင်နော်ထွန်းမကျမ်းခန်းကြီး20ကိုလှန်လိုက်မယ်ဘယ်လိုလဲလှန်လို့ရတယ်20ငယ်3ပါဆိုလို့ရှိရင်ဖျားပေးတဲ့ပြည့်ညတ်ငါသည်တဲ့တင်းဘုရားသခင်ထာဝရဘုရားဖြစ်၏ငါမှတပါအခြားသောဘုရားကိုမကိုးကွယ်နဲ့အဲ့တိုင်မပါတယ်အင်္ဂလိပ်လိုလည်းအဲ့ဒီသဘောထားပဲပါတယ်သို့တော်လည်း Saint Augustine ရေးတဲ့ပြည့်ညတ်တော်10ပါးထဲမှာတော့နံပါတ်1ပြည့်ညတ် I the Lord am your God you should not have other gods besides me ဆိုပါဘူးသဘောထားတူပါတယ်နော်ငါမင်းတို့ရဲ့ဘုရားဖြစ်တယ်ငါအပြင်ဘုရားမရှိဘူးဆိုတူတယ်နံပါတ်2ပြည့်ညတ်တမန်ကျမ်းစာထဲမှာဖွင့်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဖွင့်မှကျမ်းခန်းကြီး20ငယ်လေးမှာတွေ့ရတယ်ရုပ်တုဆင်းတုကိုကိုဖို့မလုပ်နဲ့ဦးမချဝင်းမပြုတ်နဲ့ရှင်းထားတယ်အဓိကချက်ကအဲ့ဒါနံပါတ်1ပညာကဆိုလို့ရှိရင်ပညာတော်7ပါးရဲ့ဒုတိယပညာရုပ်တုဆင်းတုမကိုနဲ့ကိုဖို့မလုပ်နဲ့ဦးမချနဲ့ဝင်းမပြုတ်နဲ့ Saint Augustine ရဲ့ပညာတော်10ပါးထဲမှာကြတော့နံပါတ်1ပညာမှာ You shall not take the name of the Lord your God in vainရုပ်တုဆင်းတုကိုဖို့မလုပ်နဲ့ဆိုတာမပါတော့ဘူးနံပါတ်2နေရာမှာဆိုလို့ရှိရင်တမန်ကျမ်းစာတွေထဲမှာရေးထားတဲ့ဒုတိယပညာဟာ Saint Augustine နဲ့မှာမပါတော့ဘဲနဲ့ဒုတိယပညာအနေနဲ့ Saint Augustine ကဗာရေးထားတယ်ဆိုတော့ You shall not take the name of the Lord your God in vain အဓိပ္ပာယ်ကတော့နော်
ရားသခင်နာမတော်ကိုတဲ့မူသားနဲ့ဆိုင်ပြီးတော့မုံမဲ့မဆူနဲ့အဲ့လိုဒုတိယကျွန်တော်တတိယသမာကျမ်းစာတွေကတတိယပြည့်ညတ်တော်10ပါးကိုတတိယပြည့်ညတ်ကိုကြည့်တဲ့အခါမှာဗာတွေ့ရလဲဆိုတော့ဘုရားသခင်ဒီဘုရားသခင်ထာဝရဘုရား၏နာမတော်ကိုမူသားနဲ့ဆိုင်ရင်မုံမဲ့မဆူနဲ့ဆိုပြီးတော့ထွတ်မြောက်ကျမ်းခန်းကြီး20ခွန်မှာတွေ့ရတယ်သို့တော်လည်း Saint Augustine ရဲ့ပြည့်ညတ်တော်10ပါးမှာကျတော့တတိယပြည့်ညတ်မှာဗာတွေ့ရတယ်ဆိုတော့ remember to keep holy the Sabbath day အန်ချိုးသွားပြီကျွန်တော်တို့ပြည့်ညတ်တော်10ပါးကျမ်းစာတွေမှာဗာလေပြည့်ညတ်တော်10ပါးရဲ့သရုပ်တော်ပြည့်ညတ်ကိုကြည့်တဲ့အခါမှာဥပုံတွေကိုတန်ရှင်းစေကြရည်ကြီးငါထိုနေ့ရက်ကိုအောက်မေ့လို့6ရက်ပတ်လုံးအလုပ်မျိုးကိုကြိုးစားရလို့ဆောင်လို့တတ္တမနေ့ရက်ဒီသင်ဘုရားသခင်သာဝရဘုရားဥပုံနေဖြစ်၏သမကျမ်းစာထဲမှာရေးထားတယ် Saint Augustine ကတော့ဒီရဲ့သရုပ်တော်ပြည့်ညတ်က honor your father and your mother အန်ချိုးသွားပြီပြည့်ညတ်တော်10ပါးကျမ်းစာတွေကပြည့်ညတ်တော်10ပါးတွေကနံပါတ်5ပြည့်ညတ်ကပါလေဘုရားသခင်ပေးသနာတော်မူသောပြည်၌သင်၏အသက်တာရှည်မြင့်အကြောင်းသင်၏မိဘကိုကြိုးစားပြုလော့ Saint Augustine ရဲ့ပြည့်ညတ်တော်10ပါးမှာတော့နံပါတ်5အချက်မှာ you shall not kill မင်းမတတ်နဲ့ဘုရားရဲ့ပြည့်ညတ်တော်10ပါးထဲမှာကြတော့ပြည့်ညတ်တော်10ပါးရဲ့နံပါတ်6မှာကြတော့လူအသက်ကိုမတတ်နဲ့ဒါပဲလို့ Saint Augustine မှာ6မှာကြည့်တဲ့ခါကျ you shall not commit adultery သူများကိုမပြစ်မှားနဲ့ဘုရားရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်9ပြည့်ညတ်ကတော့သူများကိုမပြစ်မှားနဲ့ဆွေးမြော်ကြခန်းကြီး20ငယ်10မှာတွေ့ရတယ် Saint Augustine ကတော့နံပါတ်9မှာဗာရေးထားတယ်ဆိုတော့ you shall not steal မကိုးနဲ့အန်ချိုးသွားတယ်ကျွန်တော်တို့ဒုက္ခဝတ္တရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်10မှာတော့သူ့ဥစ္စာကိုမခိုးနဲ့ဆွေးမြော်ကြခန်းကြီး20ငယ်15မှာဒါမှမဟုတ် Saint Augustine ရဲ့နံပါတ်10ပြည့်ညတ်မှာဗာတွေ့ရလို့ဆို you shall not bear false witness against your neighbor ကိုယ်ငင်းဆက်တဲ့သူရဲ့တစ်ဖက်မှာမမှန်တော့တဲ့မခံနဲ့သူကရေးထားတယ်သို့တော့ကျွန်တော်တို့ရဲ့ပြည့်ညတ်တော်နှုတ်ကပတ်တော်ရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်9ကိုကြည့်တဲ့ခါကျတော့ကိုယ်နဲ့ဆက်တဲ့သူရဲ့တစ်ဖက်မမှန်တော့တဲ့မခံနဲ့ဆိုပြီးတော့ထွတ်မြတ်ကျမ်းခန်းကြီး20ငယ်10မှာတွေ့ရတယ်ဒါမျိုး Saint Augustine ရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်9ပြည့်ညတ်မှာYou shall not covet your neighbor's wife. မင်းအင်းသားချင်းရဲ့ဇနီးကိုမင်းမတတ်မနဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်10ပြည့်ညတ်မှာကြတော့ကိုနစ်ဆက်တဲ့တော့သူဤအိမ်ကိုမတတ်မနဲ့ကိုနစ်ဆက်တဲ့တော့သူဤမယားသူဤကျွန်းယောက်ျားမိန်းမနွားညီမစားရသူဤဥစ္စာတစ်စုံတစ်ခုကိုမြတ်တတ်မဲ့လူချင်းစိတ်မရှိစေနဲ့လို့ပြည့်ညတ်တော်10ပါးရဲ့ဒသမပြည့်ညတ်မှာရေးထားပေမဲ့လို့ Saint Augustine ရဲ့ဒါသမပြညာမှာကြတော့ you shall covet your neighbor's house ရေးထားတယ်ချိုးလိုက်တဲ့အခါကျတော့နော်ဘုရားသခင်ရဲ့ပြညတ်တော်10ပါးနဲ့ Saint Augustine ရဲ့ပြညတ်တော်10ပါးကိုရှင်းကြည့်လိုက်တဲ့အခါမှာဘုရားသခင်ရဲ့ပြညတ်တော်10ပါးတွေကနံပါတ်1ပြညတ် Saint Augustine မှာမပါဘူးဘုရားသခင်ရဲ့ပြညတ်တော်တွေကနံပါတ်10ပြညတ်ကို Saint Augustine က2ခုခွဲထားလိုက်တယ်ဆိုတော့အရေးတွေအားဖြင့်တော့ပြညတ်တော်10ပါးတူတယ်သို့တော်လည်းပဲရုပ်တုစင်းတုကိုမကိုးကွယ်နဲ့ဆိုတဲ့ပြညတ်ချက်က Saint Augustine ရဲ့ပြညတ်တော်ထဲမှာမပါတာကိုကျွန်တော်တွေ့ရပါတယ်ဒီအကြောင်းကကျွန်တော်စကားမဟုတ်ပါဘူးခင်ဗျားတို့အကယ်၍နော်အင်တာနက်ရှိတဲ့အင်တာနက်ကိုအကျုံးဝင်တဲ့လူများကြည့်လို့ရတယ် www.fisheaters.com ကိုကြည့်ရ fisheaters FISHEATERS fisheaters.com မှာဆိုလို့ရှိရင်အဲ့ဒီအကြောင်းကိုရေးထားတော့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်ဘုရားရဲ့ပြည့်ညတ်တော်10ပါးကိုတော့နော်ပြည့်ညတ်တော်တပါးဖြုတ်ပြီးတော့ပြည့်ညတ်တော်နံပါတ်10ကိုနှစ်ခုခွဲပြီးတော့အသွင်တောင်းလိုက်ပြီ။နံပါတ်2ပြည့်ညတ်ဖြစ်တဲ့ယုတ်တုစင်းတုမကိုးကွယ်နေဆိုတဲ့ပြည့်ညတ်ကတော့ဒီနေ့ခရစ်ယာန်အများစုကိုးကွယ်နေတဲ့လက်ခံနေတဲ့ပြည့်ညတ်တော်10ပါးထဲမှာမပါတော့ဘူး။ဒါလေးကိုတွေ့ကျွန်တော်ဖတ်တဲ့အခါမှာဗာတရိရလဲဆိုတော့မောရှိယတောင်မွားနေပြီးတော့ဘုရားသခင်ပေးတဲ့ပြည့်ညတ်တော်ကြီးကိုပြည့်ညတ်တော်ကြော်ပြကြီးနှစ်ချက်ကိုတခါထမ်းပြီးတော့ဆင်းလာတဲ့အခါမှာတောင်အောက်မှာကြတော့ကောဓာတို့ခေါင်းဆောင်တဲ့အဖွဲ့ကနော်မောရှိရဲ့အကိုကြီးကိုတခါလေအနိုင်ကျင်းပြီးတော့တခါလေနွားတငယ်ရုပ်ထုရုပ်လုတ်ပြီးတော့တခါလေကိုးကွယ်နေကြတယ်
မောရှိထားတဲ့ပြည့်ညတ်တော်10ပါးထဲမှာယုတ်ထုစင်းတို့မကိုးကွယ်နဲ့ဆိုတဲ့အချက်ပါတယ်သို့တော်တောင်းကလူတွေတော့ယုတ်ထုစင်းတို့ကိုးကွယ်နေတယ်ကျွန်တော်အဲ့ဒါတွေကိုသွားပြီးတော့သတိရတယ်နော်ဒီကွန်မန်မာတို့ဒါလုံးဝတမ်းမကြောက်ကြကောင်းတယ်ကျွန်တော်ကြမ်းဘက်ကလေးနှစ်ပတ်သုံးပတ်တော့ဖတ်လိုက်မယ်ဘလို့ကြောက်ကြကောင်းလဲဒီပြည့်ညတ်တော်ပြောင်းလိုက်တာပြောင်းရဲတဲ့လူပြောင်းတဲ့ဟာကိုလိုက်တဲ့လူအတွက်ဘလို့အန်ဒီရဲ့ကြီးတယ်လေဆိုတော့ကျွန်တော်ကျမ်းချက်ကလေး3ချက်လောက်ဖတ်ထွမြော်ကျန်ခန်းကြီး31ငယ်18ဘုရားသခင်သည်တိနာတောင်ပေါ်မှာမောရှေနဲ့နှုတ်ဆက်တော်မူသည့်အဆုံး၌မောရှေနဲ့ဘုရားသခင်နဲ့တွေ့တယ်မောရှေကိုခရစ်တော်ဘုရားသခင်နှုတ်ဆက်ပြီးတော့အဆုံး၌လက်ညှိုးတော်နှင့်အခရာတင်သောတက်တိခံကျကြောက်ပြားနှစ်ပြားကိုပြီးတော်မူ၏အဲ့ဒီတက်တိခံကျကြောက်ပြားနှစ်ပြားဒီဟုဆိုပြည့်ညတ်တော်10ပါးကြောက်ပြားနှစ်ပြားဟာဘုရားသခင်ကိုယ်တော်လက်ညှိုးတော်နဲ့ရေးထားတယ်ဖြစ်တယ်ဒါကြောင့်မလို့ဘုရားသခင်ပြည့်ညတ်တော်10ပါးကိုပြင်ဆင်တဲ့လူတွေကဘုရားလက်နဲ့ရေးတာကိုရှင်နဲ့ဖြစ်ရတဲ့လူတွေလည်းဘာမှမထူးဘူးဘုရားကိုအန်တုနေခြင်းဖြစ်တယ်ဘာဘူးလုံတိုက်တဲ့အစိတ်တော့နဲ့ပြည်နေတယ်ဆိုတဲ့သတိကြီးဘယ်လောက်ကြောက်ဖို့အောင်ဘုရားတာဒီပြည့်ညတ်တော်10ပါးကိုပြောင်းတဲ့အချက်ကလေးကိုကြည့်ခြင်းအပြင်ကိုသိတာကျွန်တော်တို့ခရိယာန်ဆိုတာသုက္ကပတ်တော်66ကျမ်းပါတဲ့ဒီကျမ်းစာကြီးကိုကျွန်တော်တို့အခြေပြုပြီးတော့အသက်တာကိုတိဆောက်နေတယ်ဝိညာဉ်ရဲ့အသက်တာကိုတိဆောက်နေတဲ့ပုဂ္ဂိုလ်တွေဖြစ်တယ်သို့တော်လည်းပဲဒီထဲမှာဘုရားသခင်ရဲ့လက်ညှိုးတော်နဲ့ရေးတဲ့အရာကပြည့်ညတ်တော်10ပါးတခုပဲပါတယ်ကျန်တာတွေကလူတွေရေးတာကြီးပဲအဲ့ဒီဘုရားကိုယ်တိုင်ရေးတဲ့လက်ညှိုးတော်နဲ့ရေးတဲ့အရာကိုပြင်တယ်ဆိုတဲ့အရာဖြစ်တဲ့အစိတ်အတော်ဖြစ်တာတော့ဘယ်ရှိပါမလဲတရားဟောကြံခန်းကြီးလေးငယ်နှစ်ကိုကြည့်တဲ့အခါကျတော့ငါမာထားသောစကား၌ဒါသုက္ကပတ်တော်ပြောတာနော်ပြည့်ညတ်တော်တွေကိုပြောတာငါမာထားသောစကားနဲ့သင်တို့သည်အသိမသွင်းရဘုရားအမိန့်ပေးတာအလင်းမနှုတ်မပေးရငါမာထားသည့်တိုင်သင်တို့သည်ဘုရားသခင်ပြည့်ညတ်တော်ကိုစောင့်ရမယ်ငါမာထားသည့်အတိုင်းသင်တို့သည်ဘုရားသခင်ထာဝရဘုရား၏ပြည့်ညတ်တော်တို့ကိုစောင့်ရှောက်ရမယ်ပြည့်ညတ်တော်ကပြောင်းလို့မရဘူးမှားထားတဲ့အတိုင်းပဲရှော့ရုပ်ထုစင်းမကိုးကွယ်နဲ့ဆိုတဲ့ပြည့်ညတ်ကိုထုတ်ရကြလို့မရဘူးရုပ်ထုစင်းမကိုးကွယ်နဲ့ဆိုလို့ချင်းမကိုးကွယ်နဲ့ဒါကိုခရစ်တော်ဘုရားအတည်ပြုခဲ့ရလားကျွန်တော်တို့ခရစ်ယာန်ကြီးဗျခရစ်တော်ဘုရားအတည်မပြုခဲ့ရင်တော့โอเคပဲဆက်လုံးပါပဲသို့တော်လည်းပဲရှင်မသက်ခရစ်ဝင်ခန်းကြီး9ငယ်16နဲ့19ကြည့်တဲ့အခါကျတော့ပညာတိကျမ်းအနာဂတ်ကျမ်းမြတ်ကိုဖျက်ပယ်ခြင်းကငါလာသည်မထင်နဲ့ဖျက်ပယ်ခြင်းကငါလာသည်မူပြီးဆုံးပြီးခြင်းငါလာသည်ကဲဒီနေ့တော့10ပါးကိုဖျက်ပယ်ဖို့လာတာမဟုတ်ဘူးတဲ့ပြီးဆုံးမှုလာတာဒီတိုင်းသက်ကလေး3ချက်ကြည့်ခြင်းအဖြစ်ဘာဘလို့မှတိုက်တဲ့ဒီအစိတ်တော့ဘလောက်တော့မှပဲအန်ဒီရရှိတယ်ဆိုတော့ခင်ဗျားတို့သဘောပေါက်ပါပြီအဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဘုရားသခင်ပြီးတဲ့ပြည့်ညတ်တော်ပဲစောင့်ဖို့နော်ဘုရားသခင်နှုတ်တော်မှာရေးထားတဲ့ပြည့်ညတ်တော်ပဲစောင့်ဖို့ဒါကိုကျွန်တော်ဒီနေ့ပြောချင်တာပါဒါတကယ်ကျွန်တော်သိကျမ်းမာတော့မဟုတ်ဘူးကျွန်တော်ဒီသတင်းစကားလေးပြောချင်တယ်ကျွန်တော်ဒီနေ့ခရိယန်တွေကဘူးမသိဘာမသိနဲ့ဖျားရေးတယ်လားလူရေးတယ်လားမသိဘဲနဲ့လက်လျှောက်နေတဲ့လူတွေအများကြီးပဲတော်တော်ဝန်းနေဖို့ကောင်းတယ်။ဓမ္မကျမ်းစာကိုလေ့လာကြည့်တဲ့အခါကျတော့အဲ့ဒီလူတွေက sincere ဖြစ်တယ်ဗျ။သို့တော်လည်းပဲ sincere ဖြစ်တဲ့အပြစ်လို့တော့မဟုတ်ဘူး။ရှေ့မှာကြောက်ကဘာကြီးရှိတယ်။စိတ်ရိုးသားသားပါပဲ။ဆက်ချောက်သွားမယ်ကြောက်ခဲ့ကြလို့သိတယ်သူတို့ချင်းဒီ sincerity ကကျွန်တော်တို့ကိုကဲမှာမဟုတ်။ဟာကျွန်တော်တို့ကတော့ရိုးရိုးသားသားပဲရှောက်တာပဲဗျာ။ကြောက်ခဲ့ကြသိတာပဲဗျာ။သိမှာပဲ။ကျွန်တော်ရဲ့ယူသားမှုကစင်စီယာဖြစ်မှုကကျွန်တော်တို့ကိုကဲမှာမဟုတ်ဘူးသို့တော်လည်းပဲဒီနေ့တန်ရှင်တော်ဝိညာဉ်တော်အဖြစ်ကျွန်တော်ကိုတွန်းတင်တယ်ကျွန်တော်လည်းခင်ဗျားတို့ကိုကြိုးစားပြီးတော့ရှင်းပြတယ်ဘာဖြစ်လို့ရဲ့အစိတ်တော့ပြင်းတဲ့ဇပြည့်ကြီးကတော့အများကြီးတဲ့ကဘုရားသခင်လက်ညှိုးတော်နဲ့ရေးထားတဲ့ဒီပြည့်ညတ်တော်10ပါးကိုပြောင်းတဲ့အချက်ကတော့အလုံးမတမ်းဆိုးပါတယ်အဲ့တော့ခင်ဗျားတို့ကျွန်တော်ဒီနေ့ဒီကျင့်နေတဲ့ပြည့်ညတ်တော်10ပါးဘုရားပေးတဲ့ပြည့်ညတ်လားသို့မဟုတ်နော်ခုနကျွန်တော်ပြောသွားတဲ့ Augustine ပေးတဲ့ပြည့်ညတ်လားဆိုတာတော့ခင်ဗျားတို့ပြန်လဲသုံးသပ်ဖို့လိုပါတယ်ခရစ်တော်ကခုနပြောတဲ့စကားပြည့်ညတ်တိကျမ်းအနာဂတ်တိကျမ်းများကို
ဖြစ်ပဲခြင်းကငါလာသည်ကိုမထင်ကြနဲ့ဖြစ်ပဲခြင်းကငါလာသည်မဟုတ်ပြည့်စုံသည်ခြင်းငါလာသည်ဆိုပြီးတော့ခရစ်တော်ဘုရားလည်းတက်တည်ခံခဲ့တဲ့အတွက်ကြောင့်ခရစ်ယာန်များအနေနဲ့လေးထားဖို့လိုပါလေဒီနေ့တော့ဆေပါဆိုတာဘုရားသခင်လက်ညှိုးနဲ့ယူနေမကဘူးနော်ဘုရားသခင်ဇာတိတော်ဖြစ်တယ်အဟုတ်ဘူးကောင်းတယ်ဘယ်မှာကြမ်းကြက်ရှိလဲခင်ဗျမေးလိမ့်မယ်ရှိတယ်ဒီနေ့တော့ဆေပါဒီနေ့တော့ဆေပါပြည့်ညတ်တော်ခေါ်တယ်ပြည့်ညတ်တော်ဆေပါဟာဘုရားသခင်ရဲ့ဇာတိတော်ဖြစ်တယ်အကျင့်ဖြစ်တယ်အဲ့ဒီအကျင့်အတိုင်းကျွန်တော်တို့ရှိဖို့ဘုရားသခင်ပြည့်ညတ်တော်ဆေပါပေးခြင်းဖြစ်တယ်အဲ့တော့ကျွန်တော်သက်တည်ပြနော်ဘုရားသခင်ရဲ့ဇာတိတော်ဟာပြည့်ညတ်တော်ဆေပါဖြစ်တယ်ဆိုတဲ့အကြောင်းဘုရားနဲ့ပြည့်ညတ်တော်ဆေပါခွဲလို့မရဘူးအတူတူပဲအဲ့ဒါကိုကျမ်းပိုက်ကလေးကျွန်တော်ပေးမယ်အကုန်လုံးတော့မဖတ်တော့ဘူးကျမ်းပိုက်ကလေးတွေပေးပြီးတော့ကျွန်တော်ခင်ဗျားတို့အိမ်ရောက်ရင်လည်းဖတ်လို့ရပါတယ်နော်နံပါတ်1 God is pure and the law is pure ဘုရားသခင်ကစင်ကြယ်တန်ရှင်းတယ်တိယောခန်းကြီး3ငယ်3ထာဝရဘုရားသည်တန်ရှင်းတော်မူ၏ထာဝရခန်းကြီး19ငယ်9ကိုဖတ်ကြည့်တဲ့အခါမှာထာဝရဘုရား၏ပညတ်တော်သည်စင်ကြယ်၏ဘုရားစင်ကြယ်တယ်လို့ပညတ်တော်လည်းစင်ကြယ်တယ်ခွဲလို့မရဘူးဘုရားနဲ့ပညတ်တော်ဟာတသားတည်းဖြစ်နေတယ်ထာဝရဘုရားစင်ကြယ်တယ်လို့ပညတ်တော်လည်းစင်ကြယ်တယ်နံပါတ်2 God is light and the law is light ဘုရားသခင်ကအလင်းဖြစ်တယ်တိယောအခန်းကြီး1အငယ်9မှာဘုရားသခင်သည်အလင်းဖြစ်တော်မူ၏တဲ့သုတ်တန်ကျမ်းခန်းကြီး6အငယ်23မှာပညတ်တော်သည်မိခွက်ဖြစ်၏တရားတော်သည်အလင်းဖြစ်၏ခွဲလို့မရဘူးသုတ်တန်ကျမ်းခန်းကြီး6ငယ်23မှာနော်ဘုရားသခင်အလင်းဖြစ်တယ်လို့ပညတ်တော်ကလည်းအလင်းဖြစ်တယ်ဘုရားနဲ့ပညတ်တော်ကတသားတည်းပဲဗျနံပါတ်3 God is faithful ဘုရားသခင်ဒီတစ္ဆာတရားနဲ့ပြည့်စုံတော်မူတယ် The law is faithful အလုံးစုံသောပညတ်တော်တို့သည်တစ္ဆာနဲ့ပြည့်စုံကြတယ်ဘုရားသခင်ကတစ္ဆာတော်နဲ့ပြည့်စုံတယ်ဆိုတဲ့ကြံချက်ကတော့ကောရိန္သုပထမဆောင်အခန်းကြီး1ငယ်9မှာတွေ့ရတယ်ဘုရားသခင်ဒီတစ္ဆာနဲ့ပြည့်စုံတော်မူတယ်တဲ့စာလံကျမ်းခန်းကြီး139ငယ်86မှာကျတော့အလုံးစုံသောပညတ်တော်တို့သည်တစ္ဆာနဲ့ပြည့်စုံကြတယ်နော်ဘုရားသခင်နဲ့ပညတ်တော်ကတသားတည်းပဲဗျာအဲ့ဒါကျွန်တော်တို့ခွဲထုတ်ခြင်းတဲ့လူတွေကိုကျွန်တော်တို့ရှောင်ရမယ်ပညတ်တော်ကိုကျွန်တော်တို့ပယ်လို့မရဘူးဒါဘုရားရဲ့ဇာတိတော်ဖြစ်ဒီဇာတိတော်အတိုင်းဘုရားသခင်ကျွန်တော်တို့ကိုဖြစ်စေခြင်းနဲ့နံပါတ်4 God is good the law is good ဘုရားသခင်ကကောင်းမြတ်တယ်နာဟုအခန်းကြီး1ငယ်9မှာတွေ့ရတယ်ဘုရားသခင်ကြီးကောင်းမြတ်တော်မူတယ်ယောမခန်းကြီး9ငယ်7ယောမခန်းကြီး9ငယ်16မှာကျတော့တရားတော်ဒီကောင်းမြတ်တော်မူတယ်ဆိုတော့ဘုရားသခင်ကောင်းမြတ်တယ်နဲ့တရားတော်ပြည့်ညတ်တော်ကောင်းမြတ်တာခွဲလို့မရပြန်ဘူးတသားလည်းပဲเนาะနံပါတ်5 God is holy amen the law is holy God is holy ဘုရားသခင်ဒီတန်ရှင်းတော်မူတယ်ဒီရှာခန်းကြီး6ငယ်3တိပေခန်းကြီး1ငယ်15မှာဘုရားသခင်တန်ရှင်းတော်မူတယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ရတယ်တရားတော်ဒီသူမှုပြည့်ညတ်တော်ဒီတန်ရှင်းတော်မူတယ်ဆိုတဲ့အကြောင်းကိုတော့ထွတ်မြောက်ကျမ်းခန်းကြီး20အငယ်8ယောမခန်းကြီး9အငယ်7မှာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဘုရားထာဝရမြတ်စွာဘုရားနဲ့ပြည့်ညတ်တော်နဲ့တသားတည်းဖြစ်နေတယ်ဘုရားတန်တယ်လို့ပြည့်ညတ်တော်လည်းတန်တယ်ဘုရားစင်ကြယ်တယ်လို့ပြည့်ညတ်တော်စင်ကြယ်တယ်ဘုရားအလင်းဖြစ်တယ်လို့ပြည့်ညတ်တော်အလင်းဖြစ်တယ်ခွဲလို့မရဘူးပြည့်ညတ်တော်ဘုရားရဲ့ဇာတိတော်ဖြစ်တယ်ခွဲလို့မရနံပါတ်6မှာ God is perfect the law is perfect ရှိတယ် God is perfect ဘယ်မှာတွေ့ရလဲရှင်မသက်ခရစ်ခန်းကြီး9ငယ်48ဘုရားသခင်ကြီးဆုံးလင်းတော်မူ၏တဲ့ယာကုပ်ခန်းကြီး1အငယ်25မှာဆုံးလင်းသောတရား၌စိစိကြည့်ရှုကြလော့ဆုံးလင်းသောပြည့်ညတ်တော်တရား law အင်္ဂလိပ်ကျ law perfect law ကိုတဲ့စိစိကြည့်ရှုကြပါပြည့်ညတ်တော်10ပါးဆုံးလင်းနေထာဝရမြတ်စွာဘုရားသခင်နဲ့ဆုံးလင်းနေ God is eternal ဘုရားသခင်ဟာအစဉ်အမြဲတည်တယ်ပြည့်ညတ်တော် the law is eternal ဘယ်မှာတွေ့ရလဲဘုရားသခင်ဟာထာဝရအမြဲတည်ရှိတယ်ဆိုတာကိုရှင်ယောဟန်ခန်းကြီး8အငယ်35မှာတွေ့ရပါတယ်
ပြညတ်တော်ဟာထာဝရရှိတယ်ဆိုတဲ့အကြောင်းကိုဆာလံကျမ်းခန်းကြီး131အငယ်9နဲ့10မှာတွေ့ရတယ်ပြညတ်တော်အလုံးစုံတို့သည်အစဉ်မြဲတည်တယ်ကဘာကြီးတာပြည့်ပြည့်တော့မှဘုရားသခင်ပြညတ်တော်ဘုရားသခင်ရှိမှမပြည့်ဘူးလူတွေကတော့ဖြတ်လို့ရတယ်ကျွန်တော်တို့ကအဲ့ဖြစ်တဲ့ထဲမှာမပါဘူးဘာဘူးလုံထဲမှာကျွန်တော်တို့ထွက်ခဲ့ဖို့ဘုရားဒီနေ့ကျွန်တော်တို့တောင်းတနေပြီဖြစ်တယ်ရှစ် God is peace and the Lord is peace God is peace ဟေရှာယခန်းကြီး9ငယ်ကြောင့်ပါဘုရားသခင်ကြီးငြိမ်သက်ခြင်းရရှင်ဖြစ်တော်မူတယ်ဆာလံကျမ်းခန်းကြီး139အငယ်165ကျမ်းတရားတော်ကိုနှစ်သက်တော်သူတွေနဲ့ငြိမ်ဝှက်ခြင်းရှိတယ်တရားတော်နဲ့ဘုရားသခင်ရတော်ကိုထတ်ကျွန်တော်ဆက်ဖတ်လိုက်အောင်နော်ဒါအရေးကြီးတဲ့အချက်ကလေးတွေဖြစ်ကိုယ်မှဆိုရင် God is the way ကောင်းငင်တက်ဖို့နီလန်းဟာဘုရားပဲဘုရားယောဟန်ခန်းကြီး14ငယ်ကြောင့်ပါဘုရားသခင်ဒီလမ်းကြီးဖြစ်ဘုရားသခင်သားတွေကျွန်တော်တို့ကယ်တင်နေတဲ့အရာဖြစ်တယ်ဘုရားသခင်ကိုကျွန်တော်တို့မကိုးစားဘူးဆိုလို့ရှိရင်ဘယ်လိုနည်းနဲ့မှကောင်းငင်မို့ဘုရားသခင်ကျွန်တော်တို့လမ်းဖြစ်တယ်တဲ့ The Lord is the way ဆာလံကျမ်းခန်းကြီး139ငယ်30နဲ့30နဲ့မှကြည့်မှာဆိုပြည့်ညတ်တော်လမ်းဒီလို့ပြည့်ညတ်တော်လမ်းတို့အလင်းအမြန်လိုက်ကြတော့ပြည့်ညတ်တော်ကလည်းလမ်းပဲအဲ့တော့ဒီမှာရောလည်းလေးလာလို့ရအောင် God is unchanging or immutability မာလကိခန်းကြီး3ငယ်6မှာတွေ့ရတယ်ထိုနည်းတူသာပဲ the law is unchanging or immutability အဲ့ဒါကဆာလံကျမ်းခန်းကြီး130နဲ့1အငယ်9မှာတွေ့ရတယ် God is sweet ဘုရားသခင်ချိုတယ်ဆာလံကျမ်း34အငယ်10မှာတွေ့ရတယ် the law is sweet ဆာလံကျမ်း19အငယ်30ဆာလံကျမ်း139အငယ်103မှာတွေ့ရတယ် God is just ကျွန်တော်တို့ဘုရားကြီးမှာဘုရားသခင်ဖြစ်တယ်ဆာလံကျမ်းခန်းကြီး90အငယ်6 The law is judge ယာကုပ်ခန်းကြီး2အငယ်7မှာလှုပ်ခြင်းတရားနဲ့စီရင်ခြင်းခံရတာတရားလား The law ကကျွန်တော်တို့စီရင်မယ်73မှာ God is love တေယောခန်းကြီး4ငယ်9မှာတွေ့ရတယ်ဘုရားသခင်ကြီးချစ်ခြင်းမြတ်တာဖြစ်တော်မူ၏တဲ့ The law is love ယောမခန်းကြီး73အငယ်8ကနေ30ကြည့်တယ်မှာချစ်ချင်းပြစ်တာဒီအကျင့်တရားနဲ့ပြည့်စုံတယ်ဆိုတော့နော်အများကြီးပဲဖတ်ကြရရှိတယ်ကျွန်တော်မဖတ်တော့ဘုရားသခင်နဲ့ the law ပြညတ်တော်ဟာခွဲလို့မရဘုရားသခင်ရဲ့ဇာတိတော်နဲ့ the law ပြညတ်တော်ရဲ့ဇာတိတော်ဟာထပ်တူထပ်မြဖြစ်နေတဲ့အတွက်ကြောင့်ဒီ the law ပြညတ်တော်ကိုပြောင်းလဲဖို့ဆိုတာကျွန်တော်တို့စဉ်းတော့မစဉ်းစားဘူးအလုံးမတမ်းမှအန်နေကြည့်တယ်ဒါကြောင့်မလို့ရှင်ရုံကပြောတယ်အလုံးမတမ်းမှအစိတ်အတော့ပြင်းတဲ့သတိဖြစ်တယ်အလုံးမတမ်းမှအစိတ်တော့ပြင်းတဲ့သတိဖြစ်ပါတယ်ဒီဘာဘလုန်ကသုံးတဲ့အထဲမှာဆိုလို့ရှိရင်အဲ့ဒီပြင်းတဲ့တို့ကိုပြောင်းပြီးတဲ့အခါမှာဘုရားရဲ့ဇာတိတော်အထူးသဖြင့်အရေးအကြီးဆုံးဖန်ဆင်းခြင်းဆိုတဲ့ဇာတိတော်ကိုထင်ရှားစေတဲ့ဥပုပ်တွေကိုလည်းပြောင်းခဲ့တယ်ဒါတော့ဒီကျွန်တော်မပြောတော့ဘူးအဲ့ဒါကိုကျွန်တော် Mark of the Beast voice from the Protestant leaders voice from the Roman Catholic leaders ဆိုတဲ့အခွေတွေကျွန်တော်လုပ်ထားတယ်အဲ့ဒီကနေပြီးတော့ကျွန်တော်ခင်ဗျားတို့ပြန်มาလဲပြီးတော့ဖြန့်ဝေမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့ပြောချင်တာကတော့နော်ကျွန်တော်ဘာလို့နေရထွက်ရမလဲမာရင်းနဲ့တုံတင်ချက်တွေဘလူတွေတုံတင်နေတယ်လဲကျွန်တော်တင်ပြခဲ့ပြီအဲ့ဒီထဲနဲ့ကျွန်တော်တို့ဒီနေ့ထွက်ရသူတို့နဲ့ဝေးဝေးနေရကျွန်တော်တို့ရဲ့အသက်တာကိုဝိညာဉ်အသက်တာကိုတည်ဆောက်တဲ့အခါမှာနှုတ်ကပတ်တော်ပုံမှာကျွန်တော်တည်ဆောက်ရကျွန်တော်ပြောတဲ့ပုံမှာမတည်ဆောက်နဲ့ကျွန်တော်တို့တတ္တမဏိဥပုအသင်သားတွေကတခါတည်းမှာဘယ်ဆရာပြောတာအသင်းတော်ကပြောတာလက်မခံနဲ့ဒီအသင်းတော်ရဲ့ပြောဆိုချက်တွေတရားဟောဆရာရဲ့ဟောကြားချက်တွေဟာနှုတ်ကပတ်တော်မှာအခြေမခံဘူးဆိုလို့ရှိရင်ခင်ဗျားတို့အန္တရာယ်ရှိတစ်ချိန်တော့ကျွန်တော်တို့ခရိယန်တွေကနှုတ်ကပတ်တော်မှာအခြေမခံတဲ့တရားဟောဆရာတွေရဲ့ဟောကြားချက်တွေကိုအသုံးပြုခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ဘာဘလို့ဆိုတဲ့ confusion ရှုပ်ထွေးနေတဲ့ခရိယန်တို့အသက်တာဖြစ်ကျွန်တော်ဒီထဲယုံထွက်ရကျွန်တော်တို့ရဲ့အသက်တာဒီနေ့နှုတ်ကပတ်တော်တိုင်းအခြေခံပြီးတော့ဒီထောင်ရမယ်နောက်တစ်ပတ်ကျွန်တော်တို့ဘောရမင်္ဂလာဝင်မယ်နောက်မေလာလေးနေအပမှာဆိုလို့ရှိရင်တတိယတဘူမို့အခုကျွန်တော်ပြောခဲ့တဲ့ဒုတိယတဘူတွေပဲနော်ဒုတိယတဘူနောက်မေလာလေးနေဥပုပ်နေမှာတတိယတဘူမို့မယ်တတိယတဘူကတော့ဗာလဲဆိုတော့ဗျာဒိကျန်ခန်းကြီးရှိငယ်30နဲ့7တတိယကောင်းကင်နယ်မှာဒီတဘူမို့တော့အခါမိခွက်ကဲ့သို့တောက်တော့ကြဲကြီး
ကောင်းကင်ကကြာ၍မြစ်သုံးစုတစ်စုကို၎င်းဆန်းရွေတင်းစုကို၎င်းရောက်၏ထိုးကျဲသည်ဒေါနဟုသောအမည်ရှိရေသုံးစုတစ်စုသည်ဒေါနရွက်ဖြစ်၍ရေခါသောကြောင့်လူတို့သည်လည်းပြေကြ၏ဒီမှာမိခွန်းကဲ့သို့ကောင်းကင်တောက်ပနေတဲ့ကြဲကြီးကောင်းကင်ကကြာလာဘယ်လိုမြစ်သုံးစုတစ်စုဆိုမြစ်ကသုံးစုတစ်စုပဲသိသလားအကုန်လုံးမသိဘူးသုံးစုတစ်စုကဘာလဲအဲ့ဒီကြဲကြီးကဒေါနလို့နာမည်ရတယ်ဒေါနဆိုတဲ့အဓိပ္ပာယ်ကဘာလဲသူ့ကြောင့်ခါသွားတယ်ခါလို့လူတွေသိတယ်အဲ့ဒါဘာအဓိပ္ပာယ်လဲဆိုတာကိုသမာကျမ်းစာတော်မြတ်အထောက်အကူပြုပြီးတော့ကျွန်တော်ဖြေရှင်းမှဖြစ်ပါတယ်ဒါကြောင့်မလို့ကြောက်ရွံ့နားဆင်ကြဖို့ရန်လဲလာမဲ့အပများအတွက်ဖိမှန်တကပြုပါတယ်ကြွယ်ဝသောဘုရားသခင်ကောင်းကြီးမင်္ဂလာဖျားဖျားကြောက်လာကြတဲ့သာသမီတို့ကကြောက်ပါစေလို့ကျွန်တော်ဆုတော်မေတ္တာပို့တာရင်ဒီကိုချုပ်ပါတယ်